哎，我都哎，我都弄票买走都行，哎，我都弄把颜色都压的，是一百米阿龙嘛，一百米的压的公司的阿龙皮嘛嘞，叫格隆西梅，克拉曼的西梅，比如先叫的卢巴雷西梅，比如先克拉叫最版的，保利的最好的那西梅，变成的嘛三个龙罗瓦西梅，比如先叫的萨摩达耶阿波贡西梅，那如果叫一百块的管过咯，你这边 A 管的，那如果叫叫费达西。我们的龙马也是都要在买阿龙啊，那是当年的阿龙嘛。那个，相对嘛是的，印度有的嘛，出来的时候是人家也是都要在买的。啊不，我们的龙上升的时候是的，这一年的印度有的嘛是的，这一年来个呀嘛，就印度上升也蛮的，是看蛮出的。啊，比如说，你一共有三六边龙的大把，印度龙啊嘛，你看蛮出的，看多少张，你看蛮有眼光。大概你看蛮呢，包圆的多阿龙。所以你看蛮呢，你算。算推呢，你再推那不需要。先去看单呢，你包邮呢专门的有收钱的，去看那个妈妈这边去包邮也行。那么包邮 CD 就去哪里包邮？可以超看也是差别嘛，不像还有 CD 收钱，也是差两种，差不多块钱，东差那就讲，那就什么？先去看单呢，包邮呢专门的有收钱，包邮也出门。你看单呢，包邮呢专门的有收钱，比网上便宜多。他收钱，他比网上便宜四毛多嘛。比如我用 CD 码讲的还有啥事吗？你那边推有 CD 码是不是选的？哪门？啊，推的，你包办的，那是明年的地，看今年的呢，后面后面费的好少，看哪门就干的，你出比较便宜的选是吧 ？CD 码选你有没有 CD 码？有没有出没？啊，我们网上出几张嘛，其实还有张出 CD 码没，出 CD 码没 ，CD 码你什么选的？叫你推有大张的，讲的哪门？比如先再出嘛。在出门，他带来在出门，他不好出门。他不如我养的那猪啊的时候，小的姓明，年年不呀，就明。明的时候啊，我们啊有都看到，你工作啦，伢的，我看工作啦，伢的，比如看出来没？工作啦，伢的，他讲你出来干嘛？这没有产生的系列，他讲，第一出来东西啊，第一这没有看到，这没有好物，那表明，他就你不出来干嘛？是吧？这钱，他不问明伢的这钱啊，表明要。他问我明年的钱嘛，表扬伢的，俺讲不如，俺就没有这个没有的钱，我已经投给他看嘛，俺一看嘛，我讲表扬表扬不要，就把块的钱我先派给他出了去，俺就问那钱能再出吗？是啊，表扬，你你出去看嘛嘞？干嘛嘞？他带来了嘛？你出去家嘞？出去家嘞？你再找一个男的女的，也能出来。不如，你上次出那么多钱，别说那些啊，那都没有。龙里啦，边里啦，没得嘛。还有，还有，其他有，其他么可能这个事情，你有不出卖，你比我嘛对嘛差呀。他们这种一样就龙里个事情，你说要看来那些什么无关的吧，有事情压到了的，也是多少骗人。他就一碰到这钱嘛，然后我说没有追他的，因为他比较鞋底轱辘钱那不嘛嘛有钱呀，轱辘钱那不嘛嘛有钱嘛，第一那事情，那一时要看来拿出来有钱了，不出啊，那阿等于不上出去了。那是棉的，棉的，但是也剪出来的，这个布料脱落没了，好比脱落没了，脱落没了，你包里把干的你几单你洗，你几单你个，把那脱落没了，要不说，你直接穿的不是阿内手型，你那脱落没了，我把这个把弄走。
ထုတ်စေးမှရတော့အဲ့တော့ပထမဦးတော့အပေါ်ရင်အကျန်းပေါ့နော်ပြည့်နေတဲ့ဟာတွေအကုန်လုံးကိုဒီနေ့ပို့ပြီးတော့ပါထားလိုက်မယ်ပွဲတစ်ခုလုံးမှန်ပါလို့ဆိုလို့ရှိရင်ရေရပြီဒါဆိုလို့ရှိရင်ဒီနေ့ရေပို့ထုတ်လို့ရှိရင်ရေပို့ပုံပါလို့ရှိတယ်ဒီမှာရှိနေတဲ့အခွင့်အရေးမှာတက်နေတဲ့ဂျိုးတွေပါဗျာအခွင့်အရေးမှာတက်နေတဲ့ဂျိုးတွေပါဗျာဒီဆက်ထိုးလို့မပြအောင်တော့အခုတော့အဲ့ဒီဟာတွေကြောက်ပါလို့လဲဆိုတော့ဆက်ပြမယ်ဒီစုံတဲ့အပေါ်နဲ့ဖြစ်ပြီးအခုပုံမှန်ရအောင်အဲကြောဒီခုကဒီတဏ္ဍအကျဉ်းကြီးဟိုတက်နေတဲ့ဟာနည်းနည်းတူးတယ်လိုက်ရှိတဲ့ဟာချင်းမမဖြစ်နေတဲ့ဟာတွေပုံကဟိုနှက်ဆောင်ရေထိုးချရဲပဲဆိုရင်ပုံမှန်တစ်ပုတ်ထိုးလိုက်တာနဲ့အပေါ်မှာပြောင်းမလို့ဖြစ်သွားပြီနောက်တစ်ချိန်ဟိုကဆက်ပြောင်းတဲ့ဒိဋ္ဌာလေးနှက်ဆောင်လိုက်တယ်လိုက်တဲ့ပြီးတဲ့ခါမှာခုကအသက်ကြီးချာဒီကပြန်ပြီးဒီကဒီကစုံထိုးလို့မရတာတက်ဖို့ဆိုလို့ရှိရင်သူကရေထက်ပုံမယ်အယူတော့မှားတယ်တန်တော့ခဏလေးမိသားစုထက်ပုံမလို့ရတဲ့အဲ့ဒါကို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 ကြမလို့ရခြေထိုးရမှာလေအခုစစ်စစ်ဆက်ဆက်နဲ့ခနာတို့အံ့နေနေတဲ့သူဟာလည်းတူတူစနေနေအခုချိန်သွားလို့မရဘူးဆိုတော့ဆက်တာကိုဆင်းနေဆိုလို့ရှိရင်ဒီလိုကိုဒီကားမှရှိတဲ့ဒီလိုဟာတွေကိုအားပေးပါဆင်းနေလက်ရှိအခုစေးတဲ့ပုံစံဒါကိုလက်ရှိဒီပုံစံတိုင်းနဲ့ဒီကဘာပုံစံတိုင်းနဲ့ကာပါရအောင်ကိုဒီလိုထိုးမယ်ပြီးရေးစေးမယ်ဒီလိုရှင်နောက်ချိန်ကိုဒီဒီဆက်ပြားကိုပြန်ဆေးချလိုက်လို့ရှင်ပုံစံကပြောင်းဒါဆိုလို့ရှင်ပုံစံရှိတာပြီးပြီလို့ပြောလို့ရတယ်ဒီပေါ်မှာအရေးကြီးဆုံးအခုဒီသူ့ရဲ့ original ကျွဲရပါတဲ့ဆေးပိုင်လေးဖြစ်တယ်ဒီပိုင်လေးကိုတော့ကန်ရဲ့ဆေးထဲမှာဖြတ်ပြီးတော့ဒီဆေးမှာဒီထဲမှာမြင်နေရတဲ့ဒီမင်းအောင်ပိုင်းကြီးပြောင်းသွားကိုဆေးချတယ်အဲ့လိုဆိုမဟုတ်ဆိုလို့ရှိရင်ဒီ JD တွေကိုမစိမ်းဆိုလို့ရှိရင်နောက်ချိန်အခုပြန်တော့တဲ့အခါကျအဲ့ဒီတွေကတကအေးပိုက်အလွယ်တကူပြန်ပိတ်ပြီးတော့ဒီပြန်ကြာတာနောက်တကလေးစေးဖို့ကအရင်ကြည့်တယ်ဘယ်လိုလက်ရှိသာလို့ရှိရင်ဒါရေဖုတ်ပြီးတော့ဒီတိုင်းနဲ့ဆက်ရချင်ဒီကမပြောင်းဘူးဒါကြောင့်လဲဆိုတော့အရှင်းဆုံးရှိရင်ဒီ pressure အားနဲ့ခဏတော့ဒီထိုးလို့ရရအဖို့ပဲဒီတိုင်းရဲ့ကြားမှာတက်နေတဲ့ဟာတွေကမပြောင်းနိုင်ဘူးအဲ့တော့ဘောရပါမယ်ဆိုတော့ဒီနေ့လာခဲ့ပြီးတော့မှဒီတိုင်းကိုပြင်ပြီးပြန်တော့အဲ့ဒါမှအခုဒီတိုင်းကအရှိရာတွေကိုရှင်းကြပါဘူးဒီစံကလုံးခွေးမဲ့ဆိုလို့ရှင်တဲ့အတူတူပဲစံကလုံးခွေးတဲ့နေရာမှာခဏလိုပြီးအခုစလဝိကာဝါကိုသိတယ်လို့ဆိုအဲဒီဘက်ကချန်ခိုးတဲ့ခါကျလို့ရှင်ရှိရဒီမှာလာဖြစ်ပြီးဒီအောက်ကိုမထီဘူးအဲ့တော့ကိုရောအားကိုဒီကြောင်းမှန်ပြန်ပြီးဟိုဘက်ကိုပြန်ခိုးဖို့လုပ်တယ်နောက်တော့စံကလုံးရဲ့ဒီအထက်မှာရှိတဲ့တလက်ကလေးတွေကအရင်ကကျွတ်တယ်ပေါ့နော်ဒီနာထီမီခိုင်းရာဖြစ်လို့ဆန်ကလုံးတက်လို့ကြာတာဖြစ်ကျိုးသွားနိုင်တယ်။အခုဆိုတော့ဆန်ကလုံးရဲ့ဒေနကဒီမှာဆိုလို့ရှိရင်အဲဒီစတီးပြားလေးတွေတက်တာဆိုလို့ရှိရင်ဒါကရှင်းလို့ရှိရင်ဟောအတိတ်တွေရှိတယ်အလကားတက်ထားတာမဟုတ်ဘူးနော်။ဟောဒီဆန်ကလုံးကမော်တာမှာတက်ထားတဲ့အခါမှာသူ့ရဲ့ဒီမော်တာရဲ့ဘယ်လန့်ကိုညီအောင်လို့ဟောဒီဟာလေးတွေနဲ့ဒီခဲပြားလေးတွေနဲ့ဟိုကလောက်ထားတာဖြစ်တယ်။အဲဘယ်လန့်ချိန်ထားတာဖြစ်တယ်။အဲဒါကြတော့ဒီဒီဟာလေးတွေကသူ့ရဲ့ဒီချိန်ထားတဲ့ပုံမှာမူတည်ပြီးတော့ဒီဆံကလုံးရဲ့ဒီဘဲလောက်တော့ဆင်းသွားမှဖြစ်လို့မလို့ဒီကောင်လေးလည်းအရေးကြီးတယ်အဲတော့ဒီဟာလေးတွေကထက်တာအတိတ်ပဲရှိတဲ့ခါဒီတော့တကယ်လို့ဒီဆက်ဘလက်တစ်ခုခုကကျိုးသွားခဲ့မယ်ဆိုလို့ရှိရင်အဲဒီလက်ကလည်းရှင်းလို့ရှိရင်ဒီဆံကလုံးရဲ့ဘဲလောက်ကိုအများကြီးပြောင်းလဲသွားနိုင်တယ်အဲကြတော့အခုဒီဆံကလုံးကိုဆေးမယ်ဆိုလို့ရှိရင်အရင်ကြီးတယ်ပြီးရင်ဆံကလုံးဆေးပြီးလို့ရှိရင်တော်တော်များရေစစ်ဖို့တော့ထောင်ထားတာရှိတယ်ထောင်ထားတဲ့အခါမှာအခုဒီမျိုးထောင်လို့မရဘူးနေပြီးဆံကလုံးကိုခြောက်ပြီးလဲထားတယ်ဆံကလုံးထောင်တဲ့နေရာကပြင်းကြီးမှာထောင်ထားလို့ချောကြသွားပြန်မယ်ဆိုလို့ရှိရင်ဆက်လုံးတွေကိုကျိုးသွားနိုင်တယ်အခုအရင်ဒီဆိုင်ကိုလို့လေဒီပိုင်းလေးရโอเคအဲ့တော့ဘုတ်ဒီထိုးမှာပေါ့နော်ဒီထိုးတဲ့အခါမှာဆက်လုံးရဲ့အထက်တက်လက်လေးကကောက်နေတာဖြစ်တဲ့အခါကျတော့ဘုတ်ဒီလိုတဲထိုးရုံနဲ့အထက်ကောက်နေတဲ့အပိုင်းလေးတွေထိုးနေတဲ့အပိုင်းလေးကိုရေကသွားပြီးမဝင်နိုင်ဘူးအခုထိုးလို့ရရင်ဒီကျိုးလေးပဲအလွယ်တကူထိုးလို့ရမှာဆိုတော့ဒီလိုကောက်နေတဲ့အပိုင်းလေးထိုးမယ်ဆိုအခုရေဦးနဲ့တစ်ကောင်လေးထိုးပေးဖို့တူတယ်နော်Thank you.
လို့လားဆိုင်ကလုန်းကိုထိုးပြီးတဲ့ပုံစံဖြစ်တယ်။ဒါပေမဲ့ဒီလိုထိုးပြီးလို့ရှိရင်လည်းတချို့ဒီဆိုင်ကလုန်းထဲမှာရှိတဲ့ဒီခြေဟိုခဏအရန်ကက်နေတယ်ဂျိုးကက်နေတယ်ဂျိုးဖြစ်နေတယ်အခုလိုဒီဟိုဟာတွေကဒီဝက်တကူမပြောင်းနိုင်ဘူးပေါ့နော်။အဲဆိုလို့ရှိရင်ကိုယ်ကစမားကင်မီကယ်သုံးပြီးတော့ထိုးရတာမျိုးဖြစ်တယ်။ဒါပေမဲ့ဒီဆိုင်ကလုန်းမှာဆိုလို့ရှိရင်ကိုယ်ကတော်တော်များပြောင်းသွားပြီးဖြစ်တဲ့ခါကျတော့ဟိုဒါလက်ခံလို့ရတယ်အနေထားပေါ့နော်။ဆန်ရှင်းသွားပြီးဆိုလို့ရတယ်။အဲဆိုတော့နောက်တစ်ရှိတာကအခုကဒါဒီအေကွန်ကဒါရိုးရိုးအခန်းအိမ်ခန်းထဲမှာသုံးထားတဲ့အေကွန်ပေါ့နော်။တချို့ဆော့တော့ဆိုင်တွေမှာသုံးထားတဲ့အေကွန်တွေတချို့ kitchen တွေလည်းပေါ့နော်မြို့ကန်တွေမှာသုံးထားတဲ့အေကွန်တွေဆိုလို့ရှိရင်ဒီဇိုင်းကလုံးတွေက CG တွေပြင်နေမှာဖြစ်တဲ့ခါကျတော့ဒီဟိုအလွယ်တကူကြီးထိုးလို့မရတာမျိုးရှိဘူး။အဲ့လိုမျိုးဆိုရင်ဒီလိုထိုးလဲအလွယ်တကူမပြောင်းဘူး။အဲ့ဒါဆိုရင်သူကအဲဒီ chemical သုံးပြီးတော့ပဲ cleaning လုပ်လို့ရမှာပေါ့နော်။အဲ့တော့ဒီဇိုင်းကလုံးမှာအဲဒီဘက်မှာ robot ပြင်နေတဲ့ခါကျတော့ဒီအတန်လေးအထိုက်မှာတကယ်လို့အေကွန်ပြန်နေတဲ့ခါကျတော့ဟို magic တွေဖြတ်ပြီးလုပ်ဖို့ပေါ့။ဒီစီးတဲ့ခါကျတော့ဟာဒီကခံတန်းလို့ရှိရင်ဒီထိုးထဲမှာပါသွားတယ်။ပြီးလို့ရှိရင်ဆိုင်ကလုန်းကိုဖြုတ်ပြီးတဲ့ခါမှာဒီထက်မှာပါတဲ့ net လေးဒီကောင်လေးကအရင် view ဆိုင်ဖို့လိုတယ်။ဒီချပြန်ချက်ထားတယ်ဆိုရင်ဘူကောင်းတယ်ပို့လို့ရှိရင်ဒီထိုးလို့ရှိရင်ပါသွားနိုင်တယ်။ဒါကိုဖြုတ်ပြီးတခြားနေရာတင်ထားလို့ရှိရင်လည်းပျောက်သွားလို့မရဘူး။ဒီ net ကဟိုအရှိစိတ်ဖြစ်တဲ့ခါကျတော့တခြား net တွေနဲ့တိုက်မှုပြုလို့မရတော့မရဘူး။တခြား net အစားထိုးတက်လို့မရဘူး။အခု view ဆိုင်နဲ့ချက်ပေးရှင်း။